ချင်းမှာနှုတ်ကပတ်တော်ဝေငါဖို့အတွက်ခွင့်ပေးတယ်။เนาะဒီမှာသင်အုပ်ဆရာဖြစ်တဲ့ဆရာစံပြီးတို့ဒီမှာဆရာမခေါမ်တို့ဆရာဆုဆုပြတော့အတင်းတော်လူကြီးတွေဆရာဆရာမတွေခေါင်းဆောင်တွေအားလုံးကိုအထူးပဲယေရှုတင်ကြောင်းကျွန်မပြောချင်ပါတယ်။ဆိုတော့ဒီအတင်းတော်ဆရာစံပြီးပြီးတဲ့အခါဆရာဆံပီရိုရဲ့အဖေအမေတွေနော်ဆိုတော့ဒီအသင်းတော်ဆရာဆံပီရိုမိသားစုကိုကျွန်မမြင်တဲ့အခါမှာတကယ်ပဲမိဘရဲ့နော်ကောင်းချီးမင်္ဂလာမြောက်များစွာသူတို့ရဲ့အသက်တာမှာစီးဆင်းနေဆိုတာကိုကျွန်မမြင်တွေ့ရတယ်သားသမီးတွေအားလုံးမှုတော်ဆောင်ဖြစ်ကြတယ်ကျွန်မလည်းကျွန်မသားသမီးတွေကိုအားလုံးအမှုတော်ဆောင်ဖြစ်ဖို့ဆက်ကပ်ထားတာဖြစ်တယ်ဒါပေမဲ့အခုတည်းကအာမင်မထူးကြသေးဘူးဆိုတော့သူတို့မိသားစုတွေကိုကြည့်တဲ့အခါမှာကျွန်မအရန်ပဲဂုံယူတာဖြစ်တယ်အရန်လဲအားကြတယ်ဘုရားသခင်သည်ဆက်လက်ပြီးတော့မှဒီ ministry ဒီမိသားစုဒီမှာရှိတဲ့အမှုတော်ဆောင်တွေအားလုံးဒီမှာစက္ကပ်ပါဝင်နေကြတဲ့သူတွေအားလုံးဘုရားသခင်အထူးပဲအသုံးပြုပါစေအာမင် hallelujah ကျွန်မမြန်မာပြည်မှာကျွန်မမြန်မာပြည်ကနေထွက်တာကျမနည်းနည်းကြာသွားပြီကျမအမှုတော်ဆောင်တာက1992ခုနှစ်မှာကျမအမှုတော်ဆောင်ပါတယ်90နှစ်မှာမမွေးသေးတယ်လို့ရှိလားဆိုတော့အဲ့ဒီမှာကျမအမှုတော်မြတ်ထဲမှာပါဝင်တယ်အဲ့ဒီအချိန်တုန်းကဆိုရင်မုံရွာကနေပြီးတော့မှဒီဆရာဦးထံပူတို့ပေါ့နော်သူတို့ရန်ကုန်မှာလာတဲ့အခါမှာအမြဲတမ်းသူတို့ရဲ့လို့ခေါ်လဲချီးကျူးတဲ့စကားလေးပေါ့နော်ကျွန်မနားထဲမှာအမြဲတမ်းမှတ်မိတယ်ဆောစောတော့ဆရာဆံပေကပြောပြောနေတာလေဆရာမခင်ဆံမော်က worship ပါ worship အစမှာနော်အကိုကွယ်ချင်းမှာတခြင်းတော့မဆူခိုင်းပါနဲ့တကယ်တော့ကျွန်မတခြင်းမဆူတပဲ worship leader ဖြစ်လာတာဖြစ်တယ်ဆိုတော့အဆူတော်တွေရှိမှာပြောရတာအားနာပါတယ်ကျွန်မတခြင်းမဆူတဘူးဆိုတော့ကျမကို worship ဥဆောင်ခိုင်းတာကလူမရှိလို့လေလူမရှိတော့ worship ဥဆောင်ခိုင်းတော့အရန်ကြောက်တယ်ဆိုတော့မှ music တန်ပေးလိုက်တာနဲ့ကျမ music ဝင်မှမဝင်တတ်တာဆိုတော့ဝင်ဖို့ကိုဘယ်နှချိန်လောက်ကြိုးစားနေရလဲမသိဘူးเนาะဆိုတော့အဲ့တုန်းကတချင်းဆိုတတ်တဲ့ဆရာမတယောက်ရှိတယ်ဖခင်เจ้าမှာကျမဆိုချင်တဲ့တခြင်းကိုသူနာနာမှတူတူလေးတော်ပြော तू ဆပီးတဲ့ခါမှာကျမနောက်ကနေလိုက်ဝင်တာဖြစ်တယ်။နော်ဆိုတော့အလိုမျိုးဟို worship ministry ထဲမှာတော့နော်တဖြည်းဖြည်းနဲ့တော့ဖခင်ကတော့ကျမကိုဉာဏ်ပညာပေးလာပါတယ်။ဆိုတော့ကျမအတွက်အမျက်ရတာပါလဲဆိုတော့ကိုယ်ခွေချင်းကိုကျမအရန်နှစ်သက်တယ်။ကိုယ်ခွေချင်းထဲမှာဖခင်ရဲ့အတန်တော်ကိုကျမကြားတယ်။ကိုယ်ခွေချင်းဟာအမတန်မှတန်ဖိုးကြီးမားသောတကယ်ကိုနော်ဖခင်ရဲ့မျက်မှောက်တော်ထဲမှာကျမဖခင်သခင်ကျမကိုဆွဲခေါ်ပေးခဲ့တာကျမအရန်ကိုယေရှုတင်တယ်ဒါပေမဲ့ worship ဥဆောင်တဲ့အချိန်တိုင်းမှာနည်းနည်းကြောက်လွန်းလွန်းကျမဆူတောင်းတယ်ကိုရောတကယ်တခြင်းဆူတတ်တဲ့သူတွေပေါ်ထွက်စီပါကိုရော worship ဥဆောင်နိုင်တဲ့သူတွေမြောက်များစွာပေါ်ထွက်စီပါလို့အကြီးကျယ်နော်ကျမတို့ဆူတောင်းခဲ့ရတယ်နော်ဆိုတော့အခုချိန်မှာတော့များစွာများစွာဖခင်အသုံးပြုဆော့ဆော့ဆိုရင်ကျမပြန်ငယ်သွားတယ်လို့တောင်ခံစားရတယ်အာမင်ဆိုတော့ဖခင်ကိုဒီမှာအားရပါရကျွန်မချီးမွမ်းရတဲ့အခွင့်ကိုရတယ်ဖခင်ရဲ့ကြီးစုတော်ကိုအထူးပဲချီးမွမ်းပါတယ်ဟာလေလုယာအာမင်ဆိုတော့ကျွန်မဒီနေ့တော့နှုတ်ကပတ်တော်ကျွန်မပါဝင်ငှဖို့ကျွန်မပြင်ဆင်ထားလဲဆိုလို့ရှိရင်အမိန်တော်တခွန်းရှိလျင်အမိန်တော်တခွန်းရှိလျင်ဆိုတဲ့နှုတ်ကပတ်တော်လေးကိုကျွန်မပြင်ဆင်လာပါတယ်ဆိုတော့အမိန်တော်တခွန်းရှိလေ See the word နော်ကိုတော့စကားတခွန်းပဲပြောပါဆိုတဲ့အရာဖြစ်တယ်ဆိုတော့ဒီနှုတ်ကပတ်တော်ကျွန်မဒီမှာဝေငှချင်တာခရိယံအတ္တတာဆိုတာဘာလဲလို့ကျွန်မကိုကြမ်းပိုက်တဖိုက်တဲ့နဲ့ကျွန်မကိုခရိယံအတ္တတာဆိုတာဘာလဲလို့ကျွန်မကိုမေးမယ်ဆိုလို့ရှိရင်ကျွန်မကယောဟန်အခန်းကြီး10:18ကိုကျွန်မပြောမိပါပဲခရိယံအတ္တဆိုတာဘာလဲခရိယံအတ္တနဲ့ပတ်သက်ရင်တော့သင်တန်းပေးလို့ရတယ်အများကြီးကျမတို့သင်တန်းပေးလို့ရတယ်မကြမ်းချက်တစ်ချက်နဲ့ကျမပြောမယ်ဆိုလို့ရှိရင်ခရိယံအတ္တဆိုတာဘာလဲဆိုရင်ယောဟန်ခန်းကြီး10:18ကြမ်းချက်တစ်ချက်နဲ့ကျမပြောရမယ်ဆိုရင်ငါသူတို့သည်ငါစကားတန်ကိုနားထောင်၍
ငါနောက်သူလိုက်ကြဤထိုသူတို့ကိုငါသိဤအဲ့ဒါခရိယန်အသက်တာပဲကျမတို့ရဲ့သိုးထင်ရခရစ်တော်ဖြစ်တယ်အဲ့ဒီသိုးတွေဟာသိုးထင်ရဲ့အတန်ကိုကြားပြီးမှသူ့နောက်ကိုလိုက်တယ်အဲ့ဒါခရိယန်အသက်တာပဲသူ့ရဲ့အတန်တော်ကိုကြားပြီးမှသူ့ရဲ့နောက်တော်ကိုလိုက်နေတဲ့၍ကျမတို့ဟာပြတော့ခါမှလမ်းမမှနိုင်ဘူးအာမင်ဟာလေလုယာဆိုရင်ဆရာမရှိဘူးသိုးထင်းရဲ့ခေါ်ဆောင်ခြင်းရဲ့နှုတ်ကိုစိုက်သမက်မှကျွန်တော်တို့လိုက်သွားရင်အချိန်တန်တဲ့အခါမှာตาရသောမျက်နှာစိမ့်လန်းသောကြစားရရဲ့ကိုသခင်ကပို့ဆောင်ပေးမှာပဲဟာလေလုယာဟာလေလုယာဒါကြောင့်မလို့ချစ်တော်ညီကိုမောင်နှမတို့သခင်ရဲ့အတန်ကိုကြားဖို့အရေးကြီးတယ်ဖခင်သခင်ရဲ့အတန်တော်သခွန်းကကျွန်တော်တို့ရဲ့ဘဝအတ္တတာကိုပြောင်းလဲစေတာဖြစ်တယ်ဘလို့ခက်ခဲဘလို့အချိန်နေဘလို့ခံစားမှုဘလို့နေရမှာပဲဖြစ်ဖြစ်ကိုတော့စကားတခုံပြောပါကိုတော့စကားတခုံပြောပါကိုတော့ရဲ့စကားတခုံကိုတော့ရဲ့စကားတော်တခုံဟာအရာရာကိုပြောင်းလဲစေနိုင်တယ်ဆိုတော့လောကမှာအတန်တွေအများကြီးပဲလေနော်ဆိုတော့သတင်းတွေကလည်းအတန်ပဲလေအမျိုးမျိုးသောအတန်တွေလောကမှာလည်းအတန်ရှိတယ်နော်တငယ်ချင်းပေါင်းတင်နေဆီကလည်းအတန်တွေလာနိုင်တယ်ပြီးတော့ကျမတို့ရဲ့နော်ဇာတိစိတ်တဘောကလည်းအတန်ကြီးမြောက်များစွာလာနိုင်တယ်ဒီကနေ့ကျမတို့အတန်ပေါင်းမြောက်များစွာတဲကနေပြီးတော့မှကျမတို့ရဲ့သခင်ရဲ့အတန်ကိုကွဲကွဲပြားပြားနားလည်ပြီးမှအဲ့ဒီစကားတန်ရဲ့နောက်တော်မှာကျမတို့လိုက်သွားတတ်ဖို့အိမ်မတန်မှအရေးကြီးတာဖြစ်တယ်ဟာလေလုယာဆိုတော့ဒီမှာကျမမပြင်းစင်ထားပေမဲ့ကျမရဲ့ဘဝအတ္တတာသခင်အတန်ကိုကျမဘလို့ကြားပြီးပြောင်းလဲခဲ့တယ်လဲဆိုတာတတ်သိခံဖို့နည်းနည်းလေးအာလိုအပ်မယ်ထင်တယ်ကျမဒီမှာအာတတ်သိခံချက်တို့เนาะစောစောတုန်းကအတချင်းပေါ့เนาะအဲ့ဒါကျမတို့ငငယ်တော့ UKM တော့ကလေအဲ့တချင်းကိုအဖွဲလိုက်ပြိုင်တာကျမရှုံးတယ်အခင်တွေဆုံးအတ္တတချောင်းတွေเนาะဆိုတော့သူတို့ရဲ့တတ်မှတ်ထားတဲ့ခီးရနေပြီးမှနှိမ့်ခနှိမ့်ခီးနှိမ့်ပေးပါလို့ပြောပြီးပြိုင်တာတော့ကျွန်မမနိုင်ခဲ့ဘူးဒီတချင်းဒါပေမဲ့အစိုးမနိုင်ပေမဲ့ဒီတချင်းကခုထက်ဒီစကားပြောနေတုံးပဲတချင်းဟောင်းပေမဲ့မဟောင်းဘူးနော်လုံးဝမဟောင်းဘူးအရန်ကိုအတိတ်ပဲရှိတဲ့တချင်းဖြစ်တယ်ဒီရာကိုကြားတဲ့အခါမှာကျွန်မတတ်သိခံမှုဖြစ်လာတယ်ကျွန်မကတခြားသောဘာသာကနေပြောင်းလဲလာလဲလို့ဖြစ်တယ်။ကျမဘယ်လိုပြောင်းလဲလာတယ်လဲဆိုလို့ရှင်ရယ်လေ။ကျမအဖေကကချင်လူမျိုးဖြစ်တယ်။ကျမအမေကပမာဖြစ်တယ်။ဒါပေမဲ့ကျမရဲ့အဖေကကချင်ဖြစ်ပေမဲ့အဖေကခရိယန်မဟုတ်ဘူး။ဆိုတော့အဖေတို့ကကြတော့ဟိုးမြချင်းနာဟိုဘက်တရုတ်ပြည်နယ်စပ်ဘက်ကရွာတွေမှာကြီးပြန်ခုချိန်ဆိုရင်တို့ရွာတွေတော့မရှိတော့ဘူးတဲ့။လန်းနေပါတွေဖောက်တယ်ရွာတွေပါတွေပျောက်တယ်ပေါ့နော်အဲ့လိုမျိုးတောင်ဖြစ်တယ်တဲ့ဆိုတော့အဖေကနတ်စားဖြစ်တယ်လေဆိုတော့ရန်ကုန်ကိုရောက်လာတဲ့အခါမှာကျမအမေရဲ့မိသားစုတွေနဲ့တွေ့တယ်ဆိုတော့ရောက်ခမနဲ့အရင်တွေ့တာနော်အမေနဲ့အရင်တွေ့တာမဟုတ်ဆိုတော့အဖေရဲ့ရောက်ခမတွေပြောတာဆိုတော့သူတို့ကအာတောင်ပေါ်သားရိုးသားတယ်ဆိုပြီးတော့မှသူတို့သမီးအကြီးနဲ့သဘောတူပြီးမှအဖေကိုပေးစားတယ်ဆိုတော့အဖေနဲ့အမေနဲ့အင်းအောင်ကြာသွားတော့ကျမရဲ့အဖေကလေအာဘယ်လိုခေါ်လဲတိတ်ပြီးတော့မှဟိုစကားလဲအဖေကတောင်ပေါ်သားဆိုတော့စကားပီပီတိတ်မပြောတတ်ဘူးဆိုတော့ဒီမှာ तू ကအဲ့လိုမျိုးပေါ့နော်တို့ကိုးကွယ်တဲ့အရာတွေပါတယ်လဲ तू တိတ်မမြင်ဘူးဆိုတော့ तू မေးတဲ့မေးခွန်းကအခုတည်းကရာဇဝင်တွင်တယ်ပေါ့နော်အဘအဲ့ဒါဘာရုပ်လဲဆိုပြီးမှ तू မေးခဲ့ဘူးတယ်တဲ့ဆိုတော့ကျမတို့ငငယ်လေးတွေကပြန်ချာနို့ဖေးရိုင်းလေပေါ့မမြင်ဘူးဘူးပေါ့ဒါတော့မှဆိုသူတို့ပြောကြတာဖြစ်တယ်ဆိုတော့လွယ်လွယ်နဲ့ပြောရမယ်ဆိုလို့ရှိရင်အဖေကိုသူတို့ကတရားဟောတယ်တရားဟောတဲ့အခါကျတော့အဖေကဩငါကိုးကွယ်တဲ့နတ်တွေထက်ပိုပြီးမှတိမ်မွေ့တယ်ဆိုပြီးတော့မှအဖေကအဲ့ဒီထဲမှာရောက်သွားတယ်ဆိုတော့ကျမတို့ငငယ်လေးတွေကဘာသာရေးကိုင်းဆိုင်သောအတိုင်းဝိုင်းကြားထဲမှာကျမတို့ကြီးပြင်းလာတာဖြစ်တယ်ခရိယန်ဆိုတာလေကျွန်မတခါမှငငယ်လေးတည်းကမကြားဘူးရက်ွက်ထဲမှာခရိယန်မရှိဘူးဆိုတော့မကြားခဲ့ဘူးအဲ့လိုမျိုးနဲ့ကျွန်မတို့ကြီးပြင်းလာတဲ့အခါမှာကျွန်မဖခင်ရဲ့ဂျေဆုတော်ကိုအထူးပဲချီးမွမ်းတာကဘာလဲဆိုရင်လေကျွန်မတို့ကဖခင်ကိုမသိဘူးဒါပေမဲ့ထိုဖခင်သည်ကျွန်မတို့ကိုပိုင်တော်ဖခင်ဖြစ်တယ်သူဟာပိုင်ရှင်ဖြစ်တယ်ဟာလေလုယာ
ဆိုတော့ကျမတို့မတိပေမဲ့သူဒီကဘာမတိမရှိမီကျမတို့ကိုတည်တော်ဖရားဖြစ်တယ်။သင်ကိုမဖန်ဆင်းခင်သူ့ရဲ့နှလုံးသားထဲမှာရှိတော်သူဖြစ်တယ်။ဆိုတော့အဲ့ဒီဖရားကကျမကိုတည်တယ်။ကျမမှတ်မိတာကဘာလဲဆိုလို့ရှင်။ကျမငငယ်တုန်းကနော်ဘလို့ခေါ်လဲငငယ်တုန်းကဆိုတာတော်တော်လေးကိုငယ်သေးတဲ့အချိန်ကာလမှာခေါင်းထဲမှာအတွေးတစ်ခုရောက်ဖူးတယ်။အဲ့ဒီအတွေးကဘာလဲဆိုမင်းတည်ရင်ဘယ်သွားမလဲဆိုတဲ့အတွေးဖြစ်တယ်။အဲ့ဒါကျမကြောင်းမတက်သေးဘူးကလေးပဲရှိသေးတာဒါပေမဲ့ကျမအတွေးကနည်းနည်းကြီးတယ်အဲ့ဒီအတွေးကဝင်လာတဲ့အချိန်မှာအော်ဟုတ်သားပဲနော်ငါတင်ပဲသွားမလဲနော်ကျမလူတွေတည်တာလဲမြင်ဘူးတယ်နော်ပြီးတဲ့ခါကျတော့ပစ္စည်းဥစ္စာတွေလဲနော်ဥမာဟိုအဲ့တော့ကဒီလျှက်စမီတော့မရှိသေးဘူးနော်မှန်အိမ်လေးနဲ့အိမ်မှာမီးထွန်းတာကျမမှတ်မိတယ်အဲ့ဒီမှန်ပြောင်းနေလဲတစ်ခုပြီးတစ်ခုလဲရတယ်ကွဲတာ哦ကျမစိတ်ထဲမှာကလေးပဲဆိုတော့ကလေးအတွင်းနဲ့ပဲဒီလိုစဉ်းစားတယ်နော်ပစ္စည်းတွေလဲကွဲတယ်မတည်မြဲဘူးအိမ်တွေလဲခဏခဏပြင်ရတယ်မတည်မြဲဘူးလောကကြီးမှာတည်မြဲတာပါရှိလဲနော်လူလဲမတည်မြဲဘူးသေတယ်ငါတည်ရင်ပဲသွားမလဲအဲ့ဒီမေးခွန်းကကျမကိုငငယ်လေးတက်ကမေးတယ်မေးတဲ့အချိန်မှာအမြဲတမ်းတော့ကျမအဲ့ဒီမေးခွန်းကိုတတိမရအောင်ဒါပေမဲ့တတိရတဲ့အချိန်တိုင်းမှာကျမမလုံးချုံဘူးငါတည်ရင်ပဲသွားရမလဲငါတည်ရင်ပဲသွားရမလဲအဲ့ဒီမေကုန်းနဲ့ကျမကြီးပြင်းလာတာဖြစ်တယ်ကျမဆယ်ကျော်သက်အရွယ်မှာအဲ့ဒီမေကုန်းရဲ့အဖြေကိုယူဆောင်လာပေးတော့တည်င်းကောင်းဝေငှတော့သူတွေကျမအိမ်မှာရောက်လာတယ်သူတည်င်းကောင်းဝေငှလိုက်တာနဲ့ကျမချက်ချင်းသိတယ်ဒါဟာငါရှာနေတဲ့အဖြေပဲဟာလေလုယာဒါကြောင့်ချစ်တော်ညီကောင်မတော်တို့တည်င်းကောင်းကိုဝေမျှတော့သူများရဲ့ခြေတော်ကအင်းမတမလှတယ်လို့ Prophet Hesaya ကြီးကပြောခဲ့တာဖြစ်တယ်။ဆက်လက်ပြီးတော့မှကျမတို့တည်ငောင်းဝေမြဖို့ဖြစ်တယ်။ Hallelujah ပြောဖို့ဖြစ်တယ်။ကျမတို့ဒီကောင်းကင်နိုင်ငံတော်ကိုတွားရမယ့်လမ်းကိုတည့်ရသားနဲ့တယောက်တော်သူကိုကျမတို့မပြောမိဘူးဆိုရင်အင်းမတမနှမျောစရာကောင်းတယ်။ဆိုတော့ကျမကိုတည်ငောင်းလာပြောတဲ့အခါမှာကျမချက်ချင်းသိတယ်ဟာဒါကနော်ငါရှာနေတဲ့အဖြစ်ပဲ။ဒါပေမဲ့တည်တယ်မလားကျမတို့ကမီယိုဖလာထဲမှာအရန်ကြီးပြင်းလာတယ်ပြီးတဲ့ခါကျတော့တခုခုဆိုလို့ရှိရင်နော်အာမပေးဘူးကဲရဲမယ်အပြစ်တင်မယ်စူမယ်ကိုကငယ်သေးတာ哦ဆိုတော့အဲ့ဒီအချိန်ကျတော့ဒီမှာတရားလာဟောတဲ့သူတွေကကျမကိုပြောတယ်လေဒါဆိုရင်ယေရှုခရစ်တော်ကိုကဲတင်ရှင်နေနဲ့ယုံကြည်လက်ခံမလားလို့သူတို့ကဆုံးဖြတ်ချက်ကိုမေးလာတော့ယုံတော့ယုံတယ်ဒါပေမဲ့နော်ခဏလေးစဉ်းစားအောင်မယ်ယုံပါတယ်ဒါပေမဲ့ဆုံးဖြတ်လို့မရသေးဘူးအဲ့လိုအခြေအနေမျိုးမှာရှိတဲ့သူတွေကျွန်မပြောချင်တဲ့ချက်ချင်းဆုံးဖြတ်ချက်ချပါသင်တောင်းတမရစေရအောင်ဟာလေလုယာအဲ့ဒီဖခင်ကိုကျွန်မသိမြင်ခဲ့တယ်ကျွန်မယုံကြည်ခဲ့တယ်ကျွန်မဆုံးဖြတ်ခဲ့တယ်ကျွန်မကိုးကွယ်ခဲ့တယ်ဒီကနေ့ကျွန်မအဲ့ဒီဖခင်ရဲ့အမှုတော်မြတ်ထဲမှာအစေခံနေတယ်တခါမှဒီဖခင်ကကျွန်မကိုနောင်တမရစေခဲ့အိမ်မတမကောင်းမြတ်တဲ့ဖခင်ဖြစ်တယ်အာမင်ဟာလေလုယာဆိုတော့ကျမယုံကြည်လက်ခံအဲ့ချိန်မှာယုံကြည်လက်ခံတဲ့အခါမှာလေဘလို့မျိုးလဲဆိုတော့အဲ့ဒီဧဝံဂေလိဝေငှတဲ့သူတွေကစံစာအုပ်ဓမ္မသစ်စံအစာအုပ်လေးတအုပ်ကျမအိမ်မှာထားခဲ့တယ်။အာဖတ်ရတာအရန်ခက်တာပဲစံစာကလေ။ဟိုမတ်သဲကိုလှန်လိုက်တာနဲ့ဆွေစင်မျိုးဆက်စည်ရင်ကအရင်ပေါ်လာတယ်။မတ်သဲနော်ဖတ်မပြီးနိုင်ဘူးပြီးတဲ့ခါမှာဟာအရန်ပြင်းစရာကောင်းတယ်နော်စလုံးလေးတွေကလည်းသေးလေးတွေဘီမှချထားလိုက်တယ်။ဒါပေမဲ့တရှက်မှာတော့မတူတော့ဘူး။ကျမကျန်းစာအုပ်ကိုဖွင့်လိုက်တဲ့အချိန်မှာယောမဩဝါဒစာအခန်းကြီး9နော်အဲ့ဒီနေရာမှာနော်ယောမဩဝါဒစာထဲမှာရောက်သွားတယ်နော်အဲ့ဒီမှာဘာပြောလဲဆိုတော့ငါတို့တည်တဲ့အပြစ်ရှိစဉ်ပဲခရစ်တော်တည်ငါတို့အတွက်ကြောင့်အသေးခံတော်မူသည်ဖြစ်၍ဖယားသခင်တည်ငါတို့ကိုအဘယ်မြောက်လောက်ချစ်တော်မူသည်ကိုငါတို့အားထင်ရှားစွာပြတော်မူ၏အဲ့ဒီနှုတ်ကပတ်ကျမခုမှနားလေလာတယ်အဲ့ဒီနှုတ်ကပတ်တော်မှာဝိညာဉ်တော်ဖခင်ကအလုံးလုံးနေတာဖြစ်တယ်ဝိညာဉ်တော်ဖခင်ရဲ့ကျေးဇူးတော်ချီးမွမ်းတယ်ဟာလေလုယာဟာလေလုယာဒီနေ့ထိတိုင်အောင်ကျမတို့ကိုတမန်တော်ကိုဖွင့်ပြတယ်တမန်တော်ကိုနားလေစေတယ်သွေးဆောင်ပေးတယ်အဲ့ဒီချင်းတော့ကျမဝိညာဉ်တော်ဆိုတာမသိဘူးဒါပေမဲ့ဝိညာဉ်တော်ဖခင်ကကျမကိုသိတယ်စွဲခေါ်လာခဲ့တယ်ဟာလေလုယာဆိုတော့အဲ့ဒီအချိန်မှာကျမမျက်ရည်ကျဒီနေ့ဒီအချိန်ထိပါပဲဖခင်ရဲ့မြစ်တော်ကိုခံစားလိုက်ရင်ကျမမျက်ရည်ကျတယ်ဖခင်စကားပြောလိုက်ရင်ကျမမျက်ရည်ကျတယ်ဘာကြောင့်လဲအဲ့ဒီဖခင်ဟာ
သင်နဲ့ကျွန်တော်ကိုအလွန်ချစ်တော်ဖရားဖြစ်တယ်။အဲ့ချိန်မှာကျွန်မဘာပြောလဲ။ခင်ဆန်းမှုသည်အပြစ်ရှိစေ။ဖရားသခင်သည်ခင်ဆန်းမှုအတွက်ကြောင့်အသေးခံတော်မူသည်ဖြစ်၍ခင်ဆန်းမှုကိုအပေများလောက်ချစ်တော်မူသည်ကိုထင်ရှားစွာပြတော်မူ။ကျွန်မရဲ့နာမည်ကိုငါဆိုတဲ့နေရာမှာထည့်ပြီးမှကျွန်မအကျဉ်းချင်းကျွန်မဆိုတယ်။အကျဉ်းချင်းကျွန်မဆိုတယ်။ဖရားရဲ့မြတ်တာကိုကျွန်မခံစားတယ်။အဲ့ဒီဖရားကျမကိုတကယ်ချစ်တဲ့ဖရားပဲဆိုတော့ကျမနားလဲလာတယ်။အဲ့ဒီမြစ်တာကကျမကိုပိုင်နိုင်သောဆုံးဖြတ်ချက်ကိုချစေတယ်။အေးဘသူတွေကပဲကဲ့ရဲ့ကဲ့ရဲ့ဘသူတွေကပဲအိမ်ပေါ်ကနှင်ချမလား။ဘသူတွေကပဲဘာတွေပဲပြောပြောအတော်တွေကပဲပြောမလား။ဘသူတွေဘာပြောမလဲ။ဒီဖရားဟာငါ့ကိုအသက်ဆုံးပြီးချစ်တဲ့ဖရား။သူ့လောက်ကျမကိုချစ်နိုင်တဲ့သူမရှိ။အဲ့ဒီမြစ်တာမျိုးကျမရှာလို့မတွေ့နိုင်။ဒါကြောင့်မလို့နောက်တည့်ရနောက်တပတ်တည်းမှာအဲ့ဒီဧဝံဂေလိဟောတဲ့သူတွေကကျေးဇူးတော်ချီးမွမ်းပါတယ်လုံးဝလက်မလျှော့ဘဲနဲ့အချင်းချင်းသူတို့လာတာဖြစ်တယ်ဟာလေလုယာတယောက်ကိုကျွန်တော်တို့ဧဝံဂေလိဝင်ကားတဲ့အခါမှာလက်မလျှော့ဘဲနဲ့ဆက်ပြောပါဝိညာဉ်တော်ကကျွန်တော်တို့ကိုအသုံးပြုနေတာဖြစ်တယ်ဟာလေလုယာဆိုတော့အဲ့ဒီနေရာမှာသူတို့ဝင်ကားဟောကြတဲ့အခါမှာကျွန်မချက်ချင်းပိုင်ပိုင်ကျွန်မကာရစ်တော်ကိုကိုးကွယ်တော်သူဖြစ်မယ်ခရစ်တော်နောက်ကိုကျွန်မလိုက်မယ်ဟာလေလုယာအာမင်ဆိုတော့အဲ့ဒီနောက်ပိုင်းကာလတွေမှာယေရှုတော်အဖြစ်အသင်းတော်အတွက်လည်းကျွန်မယေရှုတော်ချီးမွမ်းတယ်အသင်းတော်ဟာမြေကြီးပေါ်မှာဝိညာဉ်ရေးရာဌာနဖြစ်တယ်ဟာလေလုယာဒါကြောင့်အသင်းတော်နဲ့ကျွန်တော်တို့ကင်းကွာလို့မရဘူးကျွန်မဟာအသင်းတော်တစ်ခုမှာကျွန်မပါဝင်တယ်အသင်းတော်မှာစိုက်ပျိုးခြင်းခံတယ်အသင်းတော်ထဲမှာကြီးထွားလာတယ်အသင်းတော်ထဲကနေကျွန်မစုယေရှုတွေကျွန်မသိလာတယ်အဲ့ဒီအသင်းတော်ထဲမှာကျွန်မခေါ်ခြင်းကိုကျွန်မသိလာတယ်ဒီကနေ့ထိကျွန်မအသင်းတော်ထဲမှာပါဝင်လှုပ်ရှားအစီခံရတဲ့အခွင့်ကိုဘုရားသခင်ပေးတဲ့အတွက်ဘုရားယေရှုတော်ကိုချီးမွမ်းပါတယ်ဟာလေလုယာဒီနေ့လည်းအသင်းတော်ကိုချစ်တဲ့သူတွေအားလုံးဒီနေရာမှာတွေ့ရတယ်ရှေးတစ်ပတ်ဆိုလို့ရှိရင်ဒီမှာသင်အုပ်ဆရာတွေဆောဆောကနော်ဆရာမခေါ်မှကြီးညာသွားပေးတယ်အိမ်မတန်မှဂုံပြုထိုက်တော်သူများဖြစ်တယ်ဟာလေလုယာဆိုတော့ဘုရားရဲ့အသံတော်ဆာလံချအခန်းကြီး29အငယ်4မှာဗာပြောလို့ဆိုရင်ဖယားသခင်ရဲ့အတန်တော်ဟာတကူပါတယ်တဲ့ဖယားသခင်ရဲ့အတန်တော်ဟာတကူပါတယ်နော်ဟေဘေးဩဝါဒစာအခန်းကြီး17အငယ်3မှာဩကျန်ချက်လေးထိုးပေးလို့ရလားထိုးထားပေးတယ်ဩကျမကမြင်โอเคဖတ်ရအောင်နော်အောက်မှာလည်းရှိတယ်ပေါ်မှာလည်းရှိတယ်အကုန်ရှိအာမင်လောကရတ္တသည်ဖရာရဲ့အမိန်တော်ကြောင့်သာလဲတည်တယ်ဖရာကစကားတခုကိုပြောလိုက်ပြီဆိုလို့ရှင်ပြောတဲ့အတိုင်းဖြစ်လာတာဖြစ်တယ်ဟာလေလုယာဒါကြောင့်မလို့ကျမကအသက်တာတလျှောက်လုံးမှာနော်ကျမဖရာကြောင့်လာတယ်ဆိုလို့ရှင်လဲကိုရောအတန်တော်ကြားချင်တယ်ဟာလေလုယာနောက်ကဘတော့ဖန်ရှင်လေကိုရောရဲ့အတန်တော်ကိုကျမကြားချင်တယ်လို့အမြဲတမ်းအတန်တော်ကိုကြားချင်သောစာငတ်သောတောက်တောက်သောနှလုံးသားနဲ့အမြဲတမ်းဖရာသခင်ကိုကျမတို့မျှော်လင့်တဲ့အခါမှာဖရာဟာကျမတို့ရဲ့အသက်တာမှာအတန်တော်ကိုကြားစေတာဖြစ်တယ်ဟာလေလုယာထိုဖရာသည်အသက်ရှင်သောဖရာဖြစ်တယ်စကားပြောသောဖရာဖြစ်တယ်ထိုဖရာဟာသိနေသောဖရာမဟုတ်ဘူးကျမတို့ရဲ့အသက်တာမှာလိုအပ်တဲ့အချိန်မှာလိုအပ်သောနှုတ်ကပတ်တော်ကိုကျမတို့အသက်တာကိုအမြဲတမ်းပြောတဲ့ဖရာဖြစ်တယ်ဒါကြောင့်ဆောဆောကကျမတို့ပြောတဲ့ငါတိုးတို့သည်ငါစကားတန်ကိုနားထောင်၍ငါနောက်သို့လိုက်ကြ၏ထိုတိုးတို့ကိုငါသိ၏သင်ဟာဘယ်တော့မှလမ်းမမဲ့သူမဖြစ်စေရဘူးသခင်ရဲ့အတန်တော်ကိုကြားရင်အဖြစ်ပြက်လေးတစ်ခုကိုစမ်းစာနေကျမတို့ကြည့်ရအောင်မဿဲခရစ်ဝင်ခန်းကြီး10အငယ်9ကနေ13အားလုံးတူတူဖတ်ရအောင်
ာအမျိုး၌ပင်ငါမတွေ့ဘူးသည်ငါဆိုပြန်သည်ကလူများတို့သည်အရှိအယက်အနောက်ယမလာ၍ကောင်းကင်နိုင်ငံတော်၌အာဗြဟံအိဆက်ယာကုပ်တို့နှင့်တကားလျောင်းရကြလက်တနိုင်ငံတော်သားတို့သည်လည်းငိုကြွေးခြင်းအံသွာခဲခြင်းရှိရာပြင်ရဲ့မောင်မိုက်တဲ့သို့နှင်ချခြင်းကိုခံရကြလက်တန်းဟုနောက်တော်တို့လိုက်တော်သူတို့အားမိန့်တော်မူပြီးမှတမှုအားတင်သွာလောယုံကြည်သင်နှင့်အညီသင်၌ဖြစ်စေဟုမိန့်တော်မူ၏ထိုခဏချင်းတွင်သူ၏ငယ်သားသည်အနာရောဂါကင်း၍တတ်တာချင်းသို့ရောက်လေ၏နော်ဆိုတော့ဒီအရာကတမှုအားသူ့ရဲ့ငယ်သားမကျမ်းမာတဲ့အတွက်ယေရှုစီကိုရောက်လာတာဖြစ်တယ်ယေရှုကတနာချင်းကယူနာနဲ့ပြေးဝတဲ့ဖျားဖြစ်တယ်။သူဘာပြောလဲ။အေးမင်းအိမ်ကိုငါလိုက်ခဲ့မယ်လို့ပြောတယ်။ဒီတတ်မှုကတဘာမျိုးသားဖြစ်တယ်နော်။ဆိုတော့ခရစ်တော်ကဟုတ်ပြီမင်းအိမ်ကိုငါလိုက်ပြီးတော့မှမင်းရဲ့ငယ်သားကိုငါချမ်းသာပေးမယ်လို့ပြောတယ်။ဒါပေမဲ့တတ်မှုကဘာပြောလဲ။သခင်နဲ့ကျွန်တော်ရဲ့အိမ်အမိုးအောက်ကိုဝင်ဖို့အတွက်အဲ့ဒီယေရှုတော်ကိုကျွန်တော်မခံထိုက်ဘူး။ဘာကြောင့်လဲ။ယူဒလူမျိုးနဲ့တဘာမျိုးသားဖြစ်တယ်။မခံထိုက်ပါဘူးတဲ့။ဒါပေမဲ့သူဘာပြောလဲ။အမေတော်တခွန်ရှိကျွန်တော်ငယ်သားချမ်းပါမယ်ဒီယုံကြည်ခြင်းကိုခရစ်တော်ကြားတဲ့အခါမှာအယံအံ့ဩတယ်သူဘာပြောလဲမင်းလောက်ယုံကြည်ခြင်းရှိတဲ့သူဣသရေလအမျိုးထဲမှာတော့ငါမတွေ့ဘူးဘူးတဲ့ဒါကြောင့်အောက်ဖက်ကစာသားကတဘာမျိုးသားကိုချီးကျူးပြီးမှဣသရေလအမျိုးသားတို့အတွက်ဘာဖြစ်လဲစုံမတဲ့စကားဖြစ်တယ်နော်နိုင်ငံတော်သားတို့သည်ဆိုတာနော်ဆိုတော့ဒီနေရာမှာဒီတတ်မှုကသူကတတ်မှုတယောက်ဖြစ်တယ်ဆိုတော့သူမှာအခွင့်အာဏာရှိတယ်။နော်သူကသူ့ရဲ့ငယ်သားတယောက်ကိုကျွန်တော်တို့ဖတ်သွားတဲ့ကြမ်းချက်ထဲမှာပါပြီးဟဲ့မင်းဒီကိုသွားဆိုရင်ညင်းလို့မရဘူး။ဒါကစစ်တပ်တစ်ခုရဲ့အမိန့်အာဏာဖြစ်တယ်။အရာရှိကိုဘာလို့ရမလဲ။နာခံရတယ်။မင်းဒီကိုသွားဆိုညင်းလို့မရဘူး။မင်းရှေ့နှထွက်ဆိုရင်လည်းညင်းလို့မရဘူး။နော်သူတို့ကအမိန့်ကိုအပြည့်အဝနာခံရတော့နေရာမှာရှိတဲ့သူဖြစ်တယ်။ဒီတမှုကယေရှုဘာပြောလဲဆိုတော့သခင်နဲ့ကျွန်တော်လက်အောက်မှာရှိတော့เนาะငယ်သားတွေကကျွန်တော်သွားဆိုသွားတယ်ကျွန်တော်လာဆိုလာတယ်တဲ့ဒီလိုပဲတဲ့ကိုတော့အမိန်တော်သခွန်ရှိအဲအနာယောဂါကထွက်သွားရမယ်လို့သူကအခွင့်အာဏာကိုယုံကြည်တာဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာဒါကြောင့်မလို့တမှုရဲ့ယုံကြည်ခြင်းကိုအယံအံ့ဩတယ်ယေရှုကဒီလောက်ယုံကြည်ခြင်းမျိုးငါမတွေ့ဘူးဘူးတဲ့เนาะဆိုတော့သူရဲ့အိမ်အမိုးအောက်ကိုဝင်လာဖို့လည်းမလိုဘူးဒါအဝေးကြီးပဲသူရောက်ရှိနေတဲ့နေရာကအမိန်တော်တခွန်းပြောလိုက်တာနဲ့ငယ်သားကကျွန်တော်ရဲ့အမိန်ကိုနာခံတယ်လို့အဲ့ဒီအနာယောဂါကလည်းသခင်ရဲ့အမိန်ကိုနာခံပြီးမှထွက်သွားမယ်ကျွန်တော်ငယ်သားပျောက်ကင်းမယ်လို့သူကယုံကြည်တာဖြစ်တယ်ကျွန်တော်ကတော့အဲ့ဒီယုံကြည်ခြင်းရှိဖို့အရေးကြီးတယ်ဟာလေလုယာဟာလေလုယာသခင်စကားတခွန်းပဲပြောပါအချိန်နဲ့အရရပြောင်းလဲသွားမယ်တခင်စကားတခုမဲ့ပြောပါเนาะကျမတို့အသက်တာမှာအနာယောဂါတွေငြိမ့်စေမယ်ကိုတော့စကားတခုမဲ့ပြောပါပြဿနာအလုံးပြေလည်သွားမယ်ကိုတော့စကားပဲတခုမဲ့ပြောပါမုံတိုင်းတွေငြိမ့်သက်သွားစေရမယ်တခင်ရဲ့အတန်တော်ကိုပဲကျမတို့ကြားဖို့အတွက်အင်မတန်မှအရေးကြီးတာဖြစ်တယ်ကျမတခင်ရဲ့အတန်တော်ကိုကြားခဲ့တဲ့အချိန်တွေရှိတယ်ကျမမို့တော့ဆောင်တဲ့အခါမှာเนาะတခါတလေသခင်ကလည်းကျမလိုချင်တဲ့အဖြေကိုတိုက်ရိုက်အဖြေမပေးတတ်ဘူး။ဥပမာယောဟန်ကထောင်ထဲမှာရောက်တဲ့အချိန်မှာပြောတယ်မလား။ဘာတူလဲ။နော်အခုနောက်ကျလာမဲ့လူကိုစောင့်ရမှာလား။ကျွလာတော့သခင်လားလို့မေးတဲ့အခါမှာအေးဟုတ်တယ်ငါကကျွလာတဲ့သခင်ပဲလို့သခင်ကတိုက်ရိုက်အဖြေမပေးဘူး။သူဘာပြောလဲ။ပြန်ပြောလိုက်ငါဘာတွေလုပ်နေလဲဆိုတော့မင်းတို့မြင်တဲ့အတိုင်းပြန်ပြောလိုက်အေးပြီးတော့ပြောလိုက်အောင်ငါကြောင့်စိတ်မပြတ်တော့သူဟာမင်္ဂလာရှိတယ်လို့ပြောလိုက်ပါနော်ယောဟန်ကဒီစကားကိုကြားတာနဲ့သခင်ဆိုတာသူသဘောပေါက်တယ်ဆိုတော့ကျွန်မမို့တော့ဆောင်းခါစမှာလေသခင်ရဲ့အတန်ကိုကျွန်မကြားတယ်အမို့တော့ဆောင်းခါစမှာနံပါတ်1မိန်းကလေးတယောက်ဖြစ်တယ်နော်နံပါတ်2ဘာလုပ်ရမလဲဆိုတာကိုလုံးဝမသိသေးတဲ့အချိန်ဖြစ်တယ်ကိုကိုကိုတော်မှာဘာစုကျေစုရှိနေလဲဘယ်နေရာကနေဆောက်ဖယားခေါ်တံကိုပဲကျမသိတာဖြစ်တယ်ဖယားခေါ်နေတဲ့အမှုတော်မြတ်အတွက်ဆိုပြီးတော့မှကျမနှလုံးသားထဲမှာခိုင်ခိုင်မာမာသိပေမဲ့ကျမဘာလုပ်လို့ဘာလုပ်ရမှမသိဘူး
다음에 바로로 바가야마 못이부 솔로신 로시아 시대 알로고 아테노마 아공와이로호 예지라 피신 고 바로야마마 못이라 모불라 데사 시신에 로다로 너 로시아 시라 아공롱 로다로 파야가 알로고 베라마 피데 할렐루야 데카들이 시데 디로묘 루게레 디로 용지두레 시데 바로야마라 못이부 모 아테노마 로아다 시데냐 세다나 세네 주마로 주마로 အမှုတော်မြတ်ထမပါဝင်တော့ဆိုဟဲ့သမင်းချက်ချဆိုဆိုအလုံးသမင်းချက်ရတယ်အဲတန်ရှင်ရဲ့လောက်ချဆိုဆိုအလုံးတန်ရှင်ရေနော်အဲတော့ရအောင်မနာရရှိတယ်ဆိုတော့ထားပြီးမှတစ်ချင်းနဲ့ဆိုပြီးစုတွေတောင်းပြီးနေတဲ့ရတယ်ဟဲ့ပြီးမင်္ဂလာဆောင်ရှိတယ်တော့ရအောင်ဆိုသူတို့နဲ့သူတို့တွားပြီးဝမ်းတာရပြန်တယ်နော်တနေ့တည်းမှာနှစ်မျိုးသုံးမျိုးလည်းလုံနိုင်တမရဒါပေမဲ့ကျွန်မဘာလဲဆိုတော့ကျွန်
တ်မယ်ပြီးတဲ့အခါမှာအလုံးလုံးမယ်ထောက်ပံ့မယ်ပေါ့နော်ကျမလည်းငယ်ငယ်လေးတည်းကကျမကဖခင်ကိုထောက်ပံ့မဲ့သူအရန်ဖြစ်စေဖြစ်ချင်ခဲ့တာဖြစ်တယ်ဒါပေမဲ့ဖခင်ကျမကိုအမှုတော်ဆောင်ဖို့ခေါ်တယ်ဘယ်သူကကျမကိုခန့်မလဲဆိုတော့ကျမမသိဘူးလစာဘယ်ကရမလဲဆိုတော့ကျမမသိဘူးသခင်ခေါ်တယ်ဆိုရင်သခင်ရဲ့အလုပ်ကိုကျမလုပ်ရမယ်ဆိုတဲ့နှလုံးသားနဲ့ပဲကျမဝင်လာတာဖြစ်တယ်ဒါကြောင့်မလို့အိမ်ကနေထွက်တဲ့အခါမှာလည်းအိမ်မှာကျမကနော်အခွင့်အရေးမတောင်းရဲဘူးနော်တခုခုပစ္စည်းရှိတယ်ဆိုအဖေအဲ့ဒါဝယ်ပေးအောင်ဟိုအကြောင်းသူဘဝကတော့မလုပ်ရဲတော့ဘူးဘာကြောင့်လဲကျမမနဲ့ဖခင်အကြောင်းသွားတဲ့ညနေအိမ်ပြန်လာတယ်ဘာလို့လဲဖခင်အကြောင်းမှာကျမတနေကုန်ဆူတောင်းတယ်ဆူတောင်းတဲ့အဖွဲတွေအများကြီးရှိတော့လုံဆံမရှိရင်နော်ကျမဆူတောင်းတယ်ပြီးရင်ဖခင်အကြောင်းမှာတတ်နိုင်တယ်များကူညီတယ်မနဲ့သွားတဲ့ညနေပြန်တဲ့ဖခင်အကြောင်းထဲမှာကိုကျမပျော်ပြီးမှဒီတိုင်းပဲနေတာဖြစ်တယ်ဒါပေမဲ့ဝင်ငွေတပြားမှမရှိဘူးဆိုတော့တခုခုလုံရင်လဲပတ်စံလည်းမရှိဘူးတရက်မှာကျမအိမ်ကနေထွက်လာမိုးတအားရွာတော့မယ်စူတန်စီဝေးရ9နာရီမှာစမယ်မိုးကမောင်မဲနေတာပဲဒီမိုးကိုစောင့်ရင်တော့စူတန်စီဝေး9နာရီနောက်ကျတော့မယ်လုံးဝလည်းနောက်မကျချင်ဘူးဆိုတော့ဖျားစီမှာကျမစူတောင်းနေကိုတော့ဒီမိုးကိုမရွာပါစေနဲ့ယုံကြည်ခြင်းနဲ့နော်မိုးကမရွာပါစေနဲ့ကိုတော့ကျမဆူတောင်းတယ်။ယုံကြည်ခြင်းနဲ့အိမ်ကထွက်တယ်။လမ်းလေကောင်မှာမိုးတဲချင်းမဲချင်းနဲ့ယူအပ်ချတယ်။အဲ့ဒီခေတုံးကလက်ဖေးဆိုင်ထိုင်တဲ့ခေဖြစ်တယ်။လက်ဖေးဆိုင်ထဲမှာလူတွေအများကြီးပဲ။ကျမမင်းကလေးနော်အရွယ်။နော်မင်းကလေးအပြူအရွယ်။မိုးတွေယူအပ်ချပြီးမှတကိုးလုံးကျမဆူသွားတယ်။ကျမစိတ်ထဲမှာလေငါဘာလို့ဓာတ်တွေလုံနေတာလဲနော်။ငါဘာဖြစ်လို့အထိုင်ပဲမရှိတာတွေလုံနေတာလဲဆိုတာမျက်ရည်နဲ့မိုးရည်နဲ့မကွဲပြားဘူးရှက်လဲတအားရှက်တယ်ထီးတော်မှမဝယ်နိုင်တာလေဖျားကိုကျွန်မကိုတော့ဘယ်လိုလဲနော်အင်္ဂလိပ်လိုဆိုတော့ why ဆိုတဲ့မေးခွန်းမျိုးပေါ့ဖျားရဲ့အတန်တော့ကျွန်မကြားပါတယ်ငါသမီးတင်စိတ်ပြက်သလားဖျားကကျွန်မကိုတင်းကငါထောက်ပံ့ပေးမယ်အာမငယ်နဲ့သမီးရဲ့နော်မင်းနဲ့တူငါရှိပါတယ်မင်းရဲ့လက်ကိုငါဆွဲထားတယ်ဒီလိုစကားမျိုးတွေဖခင်မပြောဘူးဖခင်ကျွန်မကိုပါပြောလဲငါသမီးစိတ်ပြက်သလားမေခွန်းနဲ့လာတာဖြစ်တယ်အဲ့ဒီအတန်ဖခင်အတန်ဖြစ်တယ်ဆိုတော့ကျွန်မကောင်းကောင်းသိတယ်ကျွန်မမျက်ရည်တော့ကြားတယ်ဒါပေမဲ့အဲ့ဒီမျက်ရည်ဟာဝမ်းမြောက်ခြင်းမျက်ရည်ဖြစ်တယ်ဟာလေလုယာဘာကြောင့်လဲကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်ဖရာဘာမှမဟုတ်တဲ့ကျမကိုစကားလာပြောတာကျမနှလုံးသားထဲမှာအယဝံပြောတယ်ကျမပြန်ပြောလိုက်တယ်ကိုရောကျမစိတ်မပြတ်ဘူးကျမစိတ်မပြတ်ဘူးအဲ့ဒီစကားတော်ကလေအမှုတော်မြတ်ထဲမှာဒီကနေ့အထိဘလောက်စိတ်ပြည့်စရာပဲတွေ့နော်တွေ့တာပါပဲတခုမဟုတ်ရင်တခုတော့အများအားတွေ့တယ်လေနော်ဒါတည်းကကျမတို့ကိုရင့်ချက်ဖို့ဒီအတွေ့အကြုံတွေကဒီလိုအတွေ့အကြုံမျိုးကိုတွေ့ချုံတဲ့သူတွေကိုအားပေးဖို့ဘုရားကတွေ့စေတာဖြစ်တယ်ဘုရားကဘယ်တော့မှအချင်းနေမတွေ့စေဘူးအာမင်ဆိုတော့ဒီအရာတွေတွေ့တာပါပဲဒါပေမဲ့ငါသမီးစိတ်ပြတ်သလားဆိုတဲ့မိခွန်းလေးကကျမရဲ့အသက်တာကိုဒီကနေ့ထိသခင်ကစကားပြောနေတော့မယ်တခရဲ့အတန်တော်ကိုချီးမွမ်းခြင်းနဲ့မှကျမကြားတယ်ကျမကိုပြုပြင်ပေးတယ်ငါသမီးအဲ့ဒါမှားနေတယ်နော်ကျမတတ်သိခံမယ်ဆိုလို့ရှိရင်အဲ့ဒီအပိုင်းလဲရှိပါတယ်နော်ဒါပေမဲ့ဒီနေ့ကျမအများကြီးမပြောတော့ဘူးကျမပြောချင်တာကအတန်တော်ဟာကျမတို့ရဲ့ဘဝအတ္တတာကိုပြောင်းလဲစေတယ်ဒါကြောင့်မို့ဒီထဲမှာရှိတဲ့ညီကိုမောင်နှမတွေထဲမှာ
ဖရာရဲ့အတန်တော်ကိုနော်နေ့ရက်စဉ်တိုင်းမှာကြားဖို့အတွက်နှလုံးသားတောင်းတတဲ့စံဓာနဲ့ကျွန်တော်တို့အသက်ရှင်ဖို့အိမ်မှာတမအရေးကြီးတယ်။ယောဘရဲ့ယောဘဝိတ္ထုကိုကျွန်တော်တို့ဖတ်တဲ့အခါမှာလေယောဘကိုဖရာစကားပြောတာအားလုံးမေခွန်းကြီးပဲဟုတ်လားမဟုတ်ဘူးလား။ယောဘဝိတ္ထုအခန်းကြီး38ကနေပြီးတော့မှကျွန်တော်တို့38 39 40ကျွန်တော်တို့ဖတ်တဲ့အခါမှာလေဆိုတော့ကျွန်တော်တို့တေချာမရည်ဘူးဒါပေမဲ့ဒီကျမ်းစာပညာရှင်တွေကယောဘကိုဖျားသခင်မေးတဲ့မေးခွန်းပေါင်း80ရှိတယ်လို့ပြောတယ်။နော်။ဘာကြောင့်လဲအစပိုင်းမှာယောဘကနော်ဟိုဘလို့ခေါ်လဲသူယုံကြည်ခြင်းတော့ခိုင်မြဲတယ်ဒါပေမဲ့သူနည်းနည်းလေးနော်အာငါမမွေးခဲ့ရင်ကောင်းသားပဲဆိုတော့နော်စိတ်ညစ်မှုတွေသူ့အတ္တမှာတွေးကြုံရတယ်။ဒီကြားထဲသူတငယ်ချင်း3ယောက်ကလာလိုက်သေးတယ်နော်အားပေးတလူလူနဲ့အားမပေးတဲ့တငယ်ချင်းမျိုးတွေပေါ့နော်ဆိုတော့စိတ်ညစ်ပါတယ်ဆိုနေမှနော်ဆိုတော့ဒီလိုမျိုးတငယ်ချင်းဒီယောဘဝိတ္ထုတစ်ခုလုံးဟာယောဘပြောတဲ့စကားသူတငယ်ချင်းပြောတဲ့စကားယောဘပြန်ပြောတဲ့စကားသူတငယ်ချင်းကပြောတဲ့စကားအထာတစ်ခုလုံးပဲယောဘဝိတ္ထုထဲမှာနော်ဆိုတော့ဒါပေမဲ့အခန်းကြီး38မှာယောဘလည်းစကားမပြောတော့ဘူးယောဘတငယ်ချင်းနဲ့လည်းစကားမပြောတော့ဘူးဘတုရဲ့စကားလဲဆိုတော့ထာဝရဖရာသည်မိုးတက်မုန်တိုင်းတဲကမိန်တော်မူသီကအတန်တော်ကိုယောဘကြားလာတာဖြစ်တယ်ဒါမဲ့အဲ့အတန်တော်ဟာယောဘနော်မင်းရဲ့ဒုက္ခဆင်းရဲတွေအတွက်စိတ်မပူနဲ့ငါမင်းကိုနှစ်ဆကောင်းကြီးပြန်ပေးမယ်ဆိုတဲ့စကားမဟုတ်ဘူးဟဲ့ယောဘယောက်ျားတို့ရဲ့အစွမ်းတတိနဲ့ခပန်းကိုစီစမ်းပါငါမေးတာမင်းဖြေပါမြေကြီးအမြင့်ကိုငါတည်တဲ့အချိန်မှာမင်းဘာမှရှိတယ်မြေကြီးတွေကိုငါတိုင်းထွာတဲ့အခါမှာမင်းဘယ်နေရာမှာရှိတယ်မိခိုးနေတဲ့ယောဘကိုစကားပြောလာတာဖြစ်တယ်ဘာပဲပြောပြောအဲ့ဒီအတန်ဟာယောဘရဲ့အတ္တကိုပြောင်းလဲစေတယ်ဟာကိုတော်ကိုတော်ဖရားပဲဟာလေလုယာယောဘအတ္တမှာသူ့ရဲ့စုံစမ်းနောက်ဆက်ခြင်းအလုံးစုံနော်လွမြောက်ရတဲ့အပြင်မှာနှစ်ဆသောကောင်းချီးနဲ့ယောဘရဲ့အသက်တာကိုဘုရားသခင်ချီးမြှောက်ခဲ့တာဖြစ်တယ်။ဟာလေလုယာ။ဒီကနေ့ကျွန်တော်တို့အခက်ခဲတွေကြုံမှာပါ။နောက်ဆုံးသောကာလမှာနော်။ကျွန်တော်တို့အမျိုးမျိုးသောအခက်ခဲတွေရှိမယ်။မိသားစုနဲ့ပတ်သက်တဲ့အခက်ခဲတွေရှိမယ်။ဒါပေမဲ့ဘုရားရှိနေတဲ့၍ကျွန်တော်တို့ကအခက်ခဲကြားထဲမှာမျောပါသွားမဲ့သူမဟုတ်ဘူး။အဲ့ဒီဘုရားရဲ့အတန်တော်ကိုကြားနေတဲ့၍ကျွန်တော်တို့ဟာလမ်းမှားမဲ့သူတွေမဟုတ်ဘူး။ဟာလေလုယာအမှုတော်မြတ်ထဲမှာကျွန်မပါဝင်တဲ့အထူးသဖြင့်အမျိုးသမီးအမှုတော်ဆောင်ဟာအမျိုးသားအမှုတော်ဆောင်ထက်နည်းနည်းပိုခဲ့တယ်။ဟုတ်လားမဟုတ်ဘူးလား။ဆိုတော့တချို့ဆိုလို့ရှိရင်အာအမျိုးသမီးတွေဥဆောင်တာထက်အမျိုးသားဥဆောင်တာပိုကြိုက်တယ်ဆိုတဲ့အဖွဲ့ကရှိသေးတာနော်။ဆိုတော့ဟာအမျိုးသမီးတွေရဲ့ပေးတဲ့ပွဲတော်ထက်အမျိုးသားပေးတဲ့ပွဲတော်ပိုကြိုက်တယ်အမျိုးသားတွေလက်ထပ်ပေးတာပိုကြိုက်တယ်ဆိုတော့အမျိုးသမီးအမျိုးသားခွဲခြားမှုလေးတွေကျွန်မတို့တွေ့ကြုံရအမှုတော်ဆောင်ချက်မှာအမျိုးသားထက်အမျိုးသမီးတွေပိုခက်ခဲလားပိုခက်ခဲသလားလို့ကျွန်မခံစားရတယ်။ဒါပေမဲ့အဲ့ဒီခက်ခဲမှုတွေကြားထဲမှာအဲ့ဒီဝေဖန်မှုတွေကြားထဲမှာတခါတလေပြဿနာကိုဘယ်လိုဖြေရှင်းပေးရမလဲဆိုတာမသိတဲ့အချိန်ကာလတွေမှာတင်းကျပ်လာတဲ့အချိန်ကာလတွေမှာအော်ဒီအမှုတော်မြတ်ကငါလက်လျှော့လိုက်ရမလားလို့စဉ်းစားရတဲ့ချက်တဲနေတဲ့အချိန်ကာလတွေမှာဖယားသခင်ကျွန်မတို့ကိုကျွန်မကိုတင်ပေးတာတခုကပါလေကိုယ်တော်စကားတခုမဲ့ပြောပါစကားတခုမဲ့ပြောပါကိုတော်စကားတခုမဲ့ပြောပါမမတ်ရရဘုရားသခင်ကျွန်မကိုပါပြောလဲသင်ငါကိုချစ်သလားလို့ဘုရားမေးခဲ့တာသင်ဘာကြောင့်အမှုတော်ဆောင်နေတာလဲကိုတော်ကိုချစ်လို့ကိုတော်ကျွန်မအမှုတော်ဆောင်တာကိုတော်ကိုချစ်လို့ကျွန်မဘုရားကိုပြန်ဖြေခဲ့တယ်အဲ့ဒီခါမှာဘုရားသခင်စီကနေကြီးမားသောခွန်အားတွေကိုအသက်သမန်ကျွန်မပြန်လဲရရှိတာဖြစ်တယ်ဟာလေလုယာအာမင်။သူဖျားအသက်ရှင်တဲ့ဖျားဖြစ်တယ်အာမင်။စကားပြောတဲ့ဖျားဖြစ်တယ်အာမင်။ဟာလေလုယာ။ဒါဟာသံနာရီမဟုတ်ဘူး၊ပုံပြမဟုတ်ဘူး။ကျွန်မဟာအမှုတော်ဆောင်လောကကလာတဲ့အမှုတော်ဆောင်တယောက်ဖြစ်တဲ့အတွက်အမှုတော်နဲ့ပတ်သက်တဲ့နော်ခွန်အားပေးခြင်းတွေကိုတတ်သိခံတာဖြစ်တယ်။သင်ဟာစီးပွားရေးသမားတယောက်ဖြစ်ရင်လည်းဖျားရဲ့အတန်တော်ကိုသင်ကြားနိုင်တယ်။ဖျားရဲ့စကားတော်ကိုသင်ကြားနိုင်တယ်။ဟာလေလုယာ။လိုအပ်တာတစ်ခုပဲရှိတယ်။အဲ့ဒါပါလဲဆိုကိုတော်အတန်ဖြစ်တယ်။ဆဆောတမှုကပြောတယ်သခင်အမိန်တော်တခွန်ရှိရင်ကျွန်တော်ငယ်သားချမ်းမှာမယ်ကိုတော်အမိန်တော်တခွန်ရှိရင်ဒီပြဿနာအလုံးပြေလည်သွားမယ်ဟာလေလုယာကိုတော်အမိန်တော်တခွန်ရှိရင်ဒီမုန်တိုင်းတွေငြိမ်သွားမယ်ကိုတော်အမိန်တော်တခွန်ရှိရင်ဒီကိုခန္ဓာမှာချမ်းမှာခြင်းတက်ရောက်လာမယ်လိုအပ်နေတာကသခင်ရဲ့အတန်ဖြစ်တယ်ဟာလေလုယာဟာလေလုယာထိုဖခင်ဟာကျွန်တော်တို့ကိုစကားပြောတဲ့ဖခင်ဖြစ်တယ်အာမင်